Alonso, they chicken, there are semia. The mother being Messagama. Those said the bone, a yard semiana. And I that said Chavala, and I see and I that the waterway. Via Cathay Guinea Jazebo, Sia Cathay Guinea Jazebo. The Lord say, why each change Jazebo? Meda Dadri, Polo Jaya. Meda Bosa by Clayre. Boys obeyed Naga like beer at the house in Yin Soleja. Pireka Dongasi, the Bianete Meda Buja me. Go say Napia. Beyangwa Chanda Jabase Midanalo Kozito Shrimpion Jabase Medayandu Dadamu Abu Gembase Medayesan Kozipyan Echanjabase Kandiyam Dadaman Don Lanai Base Kandi Nalau Ascendau Shrimpion Jabase Domeda Swam Gabalwam Nyenchan Jabase Metta Nidagara Lage Dhamma Badu Dukangara
မေတ္တာတိတလရံတိဟိဒုက္ခန္တုဘုဒ္ဓိတာပဇာလောကေတတ္တဝါအလီလီခောမိပောလလောကတကဘာတွင်၌မေတ္တာတိတာကရောမေတ္တာအေလူဖွေဖြူပဝေငွေလမင်းကြီးသည်သမ္မတတ္တဝါတတွေအိမြစေဖို့အတရေရှွန်ကကောင်းမွန်စွာဒုက္ခကရာသူလဲဝန္တာငါလဲရှင်ပြုံးနှလုံးစိတ်ဝမ်းလန်းလာယခုချမ်းသာကိုပြုလျက်ဘာတုယံလဲကင်ဝေပေလမခအေးရဖို့ရှုမြအတရေထွန်းပပါစေတည်းမေတ္တာတိတလရံတိဟိမေတ္တာဖွေးလျက်အေဒဆောင်သည့်အယောင်ဝါတို့ဖြင့်မေတ္တာတိတလရံတိဟိမေတ္တာဖွေးလျက်အေဒဆောင်သည့်အယောင်ဝါတို့သည်ဖုသိတံဘုံဘုံလွှမ်းထုံမွမ်းမလာထိတွေ့အကောင်သောဝဇာကပခေပွဲပြေးပြေး၌တည်နေများစွာသတ္တဝါတို့သည်ဒုက္ခတုကိုစိတ်အေးကဘေးရန်ကွာ၍ဝမ်းသာတကွချမ်းသာကြပါစေကုန်သတည်း1382ခုနှစ်ပါဇလပိရော13ရက်ညချမ်းကာလ8နာရီချိန်ကစတင်လို့ရပ်ပြည်နယ်မြောက်ပိုင်းမုဆယ်ခရိုင်နန်းခမ်းမြို့နယ်နန်းခမ်းမြို့မှာနန်းခမ်းမြို့ရဲ့ဒါဘာဘုရားလားမြို့လေမြတ်စွာဘုရားရဲ့တဇောင်းဝန်းအတွင်မြတ်စွာဘုရားကိုယ်တော်မြတ်ကြီးရဲ့စေတီရေကဏမှာဆင်ကျင်းပါတဲ့သီရကုဓမ္မသဘင်ကိုယခုကမေတ္တာသီသမေတ္တာပဒနာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲသို့အခက်ရောက်ရှိလာခဲ့ကြကုန်သောတရားချစ်ခင်သူတော်စင်ပရိသတ်ပေါင်းတို့နှင့်တကွ30ဘုံအရ10ပြည့်နာအနန္တစัจ java လာမှာရှိကြကုန်သောအနန္တသတ္တဝါတွေဘေးအခါသိကင်းငြိမ်းကြပါစေဆေအခါသိကင်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီဓမ္မသဘင်စတင်ဖွင့်လှစ်ပြီလို့ဘုန်းကြီးတို့ကြေညာတဲ့အချိန်ဟာဘုန်းကြီးတို့နိုင်မှာ7နာရီနဲ့5မိနစ်ဖြစ်ပါသီလပညာနာမေတ္တံယတိတံအကမေခာယတိသီလပညာနာမေတ္တံတိတံအဓိဝဆနံယတိတံအကမေခာယတိယတိတံယောအယံဧကောဧကဓမ္မောတိဧတံအဓိဝဆနံဧကဓမ္မဆိုတဲ့စကားကဘာမှာတည်းပြောကြတယ်အမျက်ဆုံးအရာဝတ္ထုပြိဿရေဘာလဲပါဠိလိုပြောရင်ဧကဓမ္မလူဘဝတစ်ခုလုံးရဲ့အမျက်ဆုံးဥစ္စာဒါလူလောကမှာအလွန်ပြောတယ်ဘဝတစ်ခုလုံးဘာအမျက်ဆုံးလဲလူပြရတာနဲ့ပဲမြတ်ပြီလားတတိပြည့်ရဲ့အဲ့ဒါလူဟာအပြတ်ဆုံးလူဘဝရဲ့အဓိကအကျဆုံးကဒါပဲလားရတို့အာနာကြီးကြီးပါပါရရင်လည်းပဲလူဘဝရဲ့အမြတ်ဆုံးဥစ္စာဟာဒါပဲလားရုပ်ချွားရင်လူဘဝမှာတော့ဒါအမြတ်ဆုံးပဲလားမေးစရာတွေအများကြီးပဲလောကရဲ့အနှစ်သက်ဆုံးအမြတ်ဆုံးအမွန်ဆုံးအကြီးကျယ်ဆုံးအရာဝတ္ထုအဲ့ဒါဘာလဲလို့လူလောကမှာပြောနေကြတယ်တကယ်တော့အဲ့ဒါဟာဘာလဲလို့ဆိုလို့ရှိရင်သီလပညာနာမေတ္တံအဓိဝဆနာသီလနဲ့ပညာဤနှစ်ဖြာကိုပြောတာဘာနဲ့ပါ
Yesiri Polita Shiri Rimia down yiri lo pop. Say ne leve twin yiri painta. Laga de Kurona take so yabi Maumi ne. Say Reji painta Shirani painta bebe eri luma the land Pinya Meshi. Saying when the tail lagava. Shirani painta the tail chini. However, a momia song a knit this year council a yahutuka. No? The lie, pinya. Bye. Quella subida the main downside is a Lucy Velayan, the land of Pinya Shay, to her lumiap. Lunasa Yama Leni de Lutia when Pielegaza, the land of Pinya Shay, to her Babjele, lumiap. No? Say this, Shirin the Tiri. The Ramashivu, Taraboi, Jonathan, Bogde, Saga. Ayazagan Joy, the Ramashivu Sura, a chimpieta, Mola. A gentler bed, the Binyale Mary Soya, did the deep Waha, Chini. The Lashi de Binyashi, a chin county, Binyada de Soya. They say that live to live to Miape. Ero alubada jaboya lubwa de kulong I amyan song osa sura yadu mohobu pisi mohobu yocho jen mohobu ade shi jen le mohobu ade do jen le do shi jen le shi neba de taung la de shi ni de chin pye de pinya meri ye de shi jen ha ba chu shi ma le Teye debede de shin bimele be pinya tat de a chin kaung de puggolo ye de shi jen ha loka yi tuwa Jesu pyu. Era ya thila pinya na medan yaridan eka mekha ye di loka ma amya song lo pyo nede aya wuddu ha ba ne ba le thila ne pinya ko be pyo ra. Yakha ma lu tayaw thi thila mashi Pinya beta. Eri dadare pinya ne the Philippe du Bapiedoal, a chin countdown, Pinya Dalu. Pinya Dada Deja, Jing or the Philippe Bapiedon, countdown name. The Laga Pinya go, sorry, Pinya Gani with the Lago, Polish look with. So Jaro Leve Pinya Madafu, the Lave count, a chin make count. A chain gown at Bawan gown the who were lapa at water who were tayin. A chain gown at Lude Lebe now Babilla, the Pinya, that one night. The Laga Pinya go Polish look billet. Nyabelle Mani Jipini there, Ye Lam Bido, Bane Pum. Yalaga Nijego, Bane Pum, Bebele Nepo. Hola. Bele mani jipine ye la bane bod. Yalene bod. Pira nabesalo. Anshipa. Bechira ni jipine ye nyachi ne pubi ye la. Nyachi mani jipine ye bechi pubi ro bechi ne pubi ro ye la. Telo mola. Hathena hathan dawati. Let the bed go. Manshinzi Badena Badan Dawadi Chidabedi Chidabego Bapisele Manshinzi Era Lube Vila Brido da Binya Vilaga Binya go Polish Lubia Binya Brido dan Vilan Pinya Kalebe Dila go Baloboyam, Polish Lubia. The job Pinya that Tabiro, Chipian Nijari, Matapian Muno, Bawam. Pinya de Tabiro, Chipian, Dila Pieni, Bawam, Matapian. Eri Bawan Tapian now, Bane Popilem Lelo Suro, Eri Pieni, a Jengo, Dila ne Popilai. Oh, Pinya ne Potapilai. Let him put the Lube.
ပညာခက်လည်းပဲသီလကိုတောက်ပြောင်အောင်လုပ်ပေးနိုင်တယ်ပညာခက်လည်းသီလကိုတောက်ပြောင်အောင်လုပ်ပေးနိုင်တယ်သီလနဲ့ပညာအပြန်အလှန်လက်နှစ်ဖက်လို့ပဲခြေနှစ်ဖက်လို့အဲ့တော့အလုသသူတော်ကောင်းတွေဘဝရဲ့အမြတ်ဆုံးဥစ္စာဘာနဲ့ဘာလဲသီလနဲ့ပညာနော်အဲ့ဒါကိုမြတ်စွာဘုရားကသောဏဒန္တပုံနာကြီးကိုပြောတာသောဏဒန္တပုံနာနဲ့မြတ်စွာဘုရားတို့ဩကဋ္ဌမြို့မှာတွေ့ကြတယ်ဘယ်မှာတွေ့လဲကောသလတိုင်းရဲ့ပိဿန္တရိဆွန်ပြကြတဲ့မြို့လေးတစ်မြို့ပေါ့လေဩကဋ္ဌမြို့မှာသောဏဒန္တနဲ့မြတ်စွာဘုရားတို့တွေ့ကြတယ်အဲ့ဒီဩကဋ္ဌမြို့ကိုဘုရင်ကြီးကောသလကသောဏဒန္တပုံနာကိုအပိုင်စားပေးထားတာရှေးတို့ကတော့ပိုင်စားပေးတယ်ပြောတာပေါ့ဗျာဒီနေ့ခေတ်လို့ဆိုရင်တော့ဒါမြို့အုပ်ချုပ်ရေးအဖြစ်တာဝန်ပေးထားတာရှေးကတော့ခေါ်တယ်လေဘုရင်ကြီးကမင်းဒီမြို့ကိုအုပ်ချုပ်ရတဲ့အကောက်ခွန်ကို10ပုံတပုံမင်းစား9ပုံငါဘေးပေါ့ရှေ့ကသွားတာတွေကဒီလိုသွားကြတဲ့စနစ်တွေကိုအဲ့တော့ဘာခေါ်လဲဆိုတဲ့ဒီပုဂ္ဂိုလ်ကိုရှေ့တုန်းကခေါ်တာမျိုးစားဘာခေါ်လဲပါဠိလိုပြောမယ်နဂရဘောဇကခေါ်တယ်ခေါ်လိုက်အဲ့ဒီနဂရဘောဇကမျိုးစားကနေပြီးတော့သူ့မျိုးပပလည်းကြီးတဲ့ရွာတွေကိုအုပ်ချုပ်ဖို့လူတွေလျှောက်ခတ်အင်္ဂလိပ်ခေတ်မှာတော့theကြီးခေါ်တာပေါ့ရှေးတုန်းကတော့အဲ့ဒီရွာတွေကိုအုပ်ချုပ်တဲ့ရွာtheကြီးကိုနော်ရွာကရတဲ့အခွန်တော့ကိုမင်းက10ပုံတပုံယူငါ9ပုံပေးဘယင်ကအဲ့ဒီလူကိုလည်းဘာခေါ်အောင်မလဲဆိုတော့ရွာစားဘာခေါ်လဲစိန်ပေရာကြီးတောင်ရွာစားလို့ကြားဘူးတာစိုင်းတီးကောင်းတဲ့သူတရွာရရွာစားမြို့စားဒါပဲဘုန်းကြီးတို့စာမရှာမတွေ့ဘူးရှေ့တုန်းကခရိုင်စားမရှိခဲ့ဘူးခရိုင်စားမကြဘူးအဲ့တော့အောက်ချက်ရေးစနစ်အရာရှိကရှိဘူးတာလေးနည်းနည်းပါပါပေါ့လေဘုန်းကြီးတို့ဗပိသလောက်ပြောပြတာဩကဋ္ဌမျိုးစားသောဏဒန္တပုံနာပညာခသိတတ်တယ်ပုံနာမှန်သမျှဘေရင်3ပုံတတ်ရပါဠိလိုပြောရင်ဝေဒ3ပုံဘာ3ပုံလဲဣရုဝေဒပြမဘိရှင်တို့ရှိဝါတို့ရဲ့ဂုံပုတ်တွေကိုအကြီးကြီးရေးထားတာတာမဝေဒဘာလဲအဲ့ဒီဘုရားကြီးသုံးစုကိုပူဇော်တဲ့စာတန်းတွေအကျယ်တဝင့်ရေးထားတာတာမဝေဒနောက်တကယေစုဝေဒရစ်ပူဇော်တဲ့ဤစနစ်တွေကိုပေါ်ပြထားတာပူဇော်တဲ့ဤစနစ်တွေကိုပေါ်ပြတာဘာဝေဒယေစုဣရုဝေဒယေစုဝေဒသာမဝေဒဝေဒဘယ်နှမျိုးလဲဝေဒ3မျိုးကိုဘေရင်3ပုံလို့ဗမာတို့ခေါ်ကြအသေးရှိကြောင့်နာကင်းကြောင့်ကြီးပွားကြောင့်ချမ်းသာကြောင့်တွက်ချက်တဲ့အကြောင်းအရာလေးကအဲ့ဒီကျမ်းကြီး3ကျမ်းထဲမှာနည်းနည်းပါးပါးပဲပါတယ်အဓိကကတော့မြမဘိရှင်တို့ရှိဝါတို့အကြောင်းရေးတာကဣရုသူတို့ပူဇော်တဲ့ဤစနစ်တွေရေးတာကယေစုပူဇော်တဲ့အခါမန္တမန္တရားတွေရွတ်ဖတ်တရစေတဲ့မန္တမန္တရားတွေရေးတာကသာမလို့အဲ့ဒီလိုပေရင်3ပုံရှိတယ်အဲ့တော့မျိုးစားကြီးကဝေဒ3ပုံကိုသိတတ်ဒါကြောင့်အရင်ရှင်းမျက်နာကပုံငယ်လေးတွေသူ့စီလာပြီးတော့ဗေဒကိုသင်နေကြတော့မြို့အုပ်ချုပ်ရေးတွေမကဘဲနဲ့ပညာသင်ပေးတဲ့ဆရာကြီးလည်းသူဖြစ်အဲ့တော့တစ်မျိုးလုံးကသူ့ကိုယိုသိမြတ်နှိုးပြီးတော့ရှ िख ိုးကြရတဲ့အခွန်တွေလည်းဆက်ကြရတယ်
မြတ်စွာဘုရားကအဲ့ဒီမြို့ရောက်သွားတာဩကဋ္ဌမြို့ပြောကြကောင်းလိုက်တဲ့နာမည်ပြန်ပြောဗာမြို့လဲအဲ့ဒီမြို့မှာနေတဲ့လူအကုန်လုံးဟာဗာမြို့သားတွေလဲအော်တိုမက်တစ်ဥက္ကဋ္ဌဖြစ်ခြင်းအဲ့ဒီသွားရုံမှာဥက္ကဋ္ဌမျိုးတဲ့ဘုရားရောက်သွားတော့ပုံနာကြီးတပိပုံနာ900နဲ့ဘုရားစီရောက်လာညဇာဘုရားနဲ့လက်အုပ်နှုတ်ဆက်စကားပြောဘုရားပေးတဲ့နေရာလေးထိုင်ညဇာဘုရားကလည်းပုံနာကြီးနှုတ်ဆက်တယ်ဘုရားကိုးကွယ်တဲ့ပုံနာတော့မဟုတ်ဒါပေမဲ့မြို့သူကြီးမြို့အုပ်ချုပ်ရေးမှူးမြို့စားကြီးလုံးနေတဲ့အချိန်မြတ်စွာဘုရားလိုပုဂ္ဂိုလ်ကြီးကသူ့မြို့ရောက်လာတာမှထွက်နှုတ်မဆက်ရင်မကောင်းဘူးပေါ့အဲ့ဒါကြောင့်နှုတ်ဆက်စကားပြောမလို့လာတာမြို့အသူကြီးကထွက်နှုတ်ဆက်တာမြတ်စွာဘုရားကကေစီဘောဂေါတမခမဏိယံကေစီယာပနိယံဟေးသောဏဒါနမင်းဒီကောင်းရဲ့လားကျမ်းမာရေးကောင်းရဲ့လားအုပ်ချုပ်ရေးစင်ပြေရဲ့လားဘုရားမေးတယ်ဘုရားအဲ့လိုဖတ်နှုတ်ဆက်လိုက်တော့သူ့အတွက်အနေအထိုင်ပြိဿကြီးယင်းဒီကျွမ်းဝင်ခွင့်ရမသွားဘူးလားနှုတ်ဆက်စကားလေးများဟာလည်းပဲအဖို့တန်အဲ့ဒါနဲ့ဘုရားရှင်နာထိုင်ကျန်တဲ့စကားတွေအကုန်လုံးကြော်ချလူရင်းပြောမင်းပါမျိုးလေတပည့်တော်ဗျမနမျိုးပြောရဗျမနဆိုတာပုံနာပေါ့ဗျမနဆိုတာဘယ်လိုအရေးရှင်းနေတဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုဗျမနခေါ်တယ်လေဘုရားတယောက်သေးတော့မလားအဲ့တော့မြတ်စွာဘုရားကဗျမနဆိုတာဘယ်လိုအရေးရှင်းတဲ့ပြည့်စုံရင်ခေါ်တယ်လဲကွာအမျိုးဆက်တန်ရှင်းရဘာလဲဥပါဒသုဇာဓမ္မာတိတောသပိတိတောသအဘေကမွေးတဲ့ဗျမနမျိုးအမျိုးဆက်ကမြင့်မြတ်ရမယ်တဲ့အဲ့ဒါကား system ကိုသိအလေးပေးတဲ့ရှေးဟောင်းအိန္ဒိယနော်လူမျိုးကိုနော်ဘယ်အမျိုးမြတ်တယ်ဘယ်အမျိုးရုပ်တယ်လို့အမျိုးခွဲတဲ့စနစ်ဟာရှေးဟောင်းအိန္ဒိယပြည်ကြီးမှာဒါအလွန်ခေတ်စားအမျိုးကြီး၄ပါးလို့သူတို့ပြောတယ်နော်ဗျမနမျိုးခတ္တိယမျိုးဝိသမျိုးဗျမကြီးကကမ္ဘာဥပ္ပဇင်းနဲ့ပြောတယ်နော်ဗျမနဝါဒအယလူကိုဘသူဖန်ဆင်းနဲ့ပြောဖန်ဆင်းရှင်သည်ဘသူလဲဗျမကောမပေါ်သေးဘူးအဲ့တုန်းကအလရှင်ပြလည်းမပေါ်သေးဘူးဗျမပဲရှိမျိုးရှိတယ်လူကောင်းကဖန်ဆင်းထုတ်တဲ့အမျိုးတစ်မျိုးရှိတယ်ဗျမကြီးရဲ့နေရာဘယ်နှနေရာပါဇာကရဲ့ရေဘကရဲ့ချက်ကရဲ့ဒုကဟုတ်တယ်ဗုဒ္ဓထားတယ်သူတို့ယူဆလေးတွေသိအောင်မှတ်ထားနော်အဲ့တော့ပါဇာကဖန်ဆင်းတဲ့အမျိုးကတော့အမြင့်ဆုံးအမြတ်ဆုံးမို့လို့အဲ့ဒါဗျမနပဲပါဇာကဖန်ဆင်းတာဘာမျိုးလဲအောင်နဲ့နည်းနည်းရွှေ့လိုက်ရေဘက်ကဖန်ဆင်းတော့ခတ္တိယဟာလေမြေကြီးပိုင်တဲ့ပုဂ္ဂိုလ်တွေမြေပိုင်ရှင်တွေကိုခတ္တိယခေါ်တယ်အောင်နဲ့နည်းနည်းရွှေ့လိုက်တော့ဘယ်ရောက်သွားလဲချက်ကဖန်ဆင်းထုတ်တာကတော့စိတ်တတိရွှေတတိဆိုတဲ့တတိမျိုးတွေဘယ်လိုမျိုးရအောင်နဲ့နည်းနည်းရွှေ့တော့ဘယ်ထိအောင်ရွှေ့ဒုတိယအောင်ရွှေ့လို့တော်သေးရဲ့အလဲကောင်တင်းနေတော့နော်မှတ်တာဓမ္မမှာအဲ့ဒီနှစ်ခုမရှိဘူး
အဲ့ဒါကြောင့်ဒုထိအောင်ရွှေ့ရတာအဲ့ဒါဒုကနေဖန်ဆင်းတယ်တဲ့သုဒ္ဓဆိုတဲ့ဆင်းရဲသားမျိုးပြမနာဝါဒတွေဘုန်းကြီးတို့လေးလာထားသမျှနော်ပြောပြတာကိုရပပပြီးမှနော်ရှမ်းကချင်ကရေဘုံပလာဘဥပဒေဘာအမျိုးပေါင်း150လောက်ရှိတင်တယ်ဘယ်ကဖန်ဆင်းပြီးတော့ဘယ်လိုဘယ်ကထွက်လာတယ်လဲဘယ်လိုပြောမလဲကဲပြောသားအဲ့ဒီတခါကြီးအသက်ကြီးတယ်သူပြောဘုန်းကြီးတရားပေါ်တယ်သူကြီးတွေ့ရတယ်ခုလည်းတွေ့တော့မှနောက်လည်းတွေ့ပြရစေလို့ဆုတောင်းပါတယ်နော်ဒီမှာတလောက်တော်များတဲ့ဒီအမျိုးတွေဘယ်သတ္တဝါကဘယ်အနေဖန်ဆင်းထုတ်ဧရိဟပြည်ကြီးရဲ့ရှေးဟောင်းအယူဆအဲ့ဒီလိုလာတာဗျမနာလူမျိုးဘယ်ကဖွာပါဇက်ခတ္တိယဆိုတဲ့မင်းမျိုးမြေကြီးပိုင်တာဘယ်ကဖွာရွှေငွေတွေနဲ့တထေးတွေဆင်းရဲသားအလုသမားလေသမားဒူးကောင်းတာအမျိုး၄ပါးနော်အဲ့တော့ဒီသုတ်တံမဟုတ်ဘူးတခြားသုတ်တံတစ်ခုမှာဘုရားကမေးတယ်အမျိုးတစ်မျိုးပဲဒီကနေ့ပြည်တော်စုမြန်မာနိုင်ငံဆိုသံဃာ9သိန်းနီးတောင်ရှိတယ်နော်နဲတဲ့ဒါ population မဟုတ်ဘူးဗမာတမတော်တဲ့ထောင်များသွားပြီလားမသိဘူးနော်Yellow Army ပေါ့ဘုန်းကြီးတက်ကြီးဟာကြီးကြီးပဲနော်ဒါဘောတန်တန်တွေ့ပြီးတော့ဟိုလုတ်ဒီလုတ်တော့မလုတ်နဲ့နော်သူ့မှာလည်းပဲသူဆိုင်ရင်လည်းသူရှိတာအဲ့ဒီယဟန်မျိုးတွေဘယ်ကဖွားတယ်လို့မင်းပြောခြင်းလဲဘုရားမေးလိုက်တာတုံးထားတဲ့အတွက်ကြောင့်ဒီကပြည်ကြီးကအယုတ်ဆုံးအမျိုးမြမကြီးရဲ့ခြေပမိုးကဖွာတာဘုန်းကြီးတွေကမြမကြီးရဲ့ခြေပမိုးမှနေရာရတယ်ဒါပုံနာတွေရဲ့အယူဆလေးနော်အဲ့ဒါကြောင့်ထင်တဲ့အိန္ဒိယမှာတန်ဃာတော်တွေနဲ့ဒီပုံနာတွေနဲ့မတည့်တာဒီပြမနာအင်အားကသိကြီးတော့တန်ဃာတော်တွေအိန္ဒိယပြည်ကြီးကနေဒီလိုပြောရင်ကောင်းမယ်ထင်တယ်ထွက်ပြေးကြရအိန္ဒိယမှာသာသနာဟာနော်နှစ်300ကျော်လေးပဲကောင်းကောင်းခန့်တယ်ဘုရားပရိနိဗ္ဗာန်ဆံပြီးတဲ့နောက်မှာနှစ်300ကျော်ပဲကောင်းကောင်းခန့်တယ်အဲ့ဒီနောက်ဘုရားအကုန်လုံးတရားအကြောင်းရင်းနေတော့အများကြီးရှိတယ်ပေါ့လေအဲ့ဒါဟောဖို့မဟုတ်ဘူးအမျိုးကြီး၄ပါးအကြောင်းပြောတာဘုန်းကြီးကခြေပမိုးရဒီတော့ပုံနာတွေရဲ့လူဘဝတစ်ခုလုံးရဲ့အမြတ်ဆုံးဥစ္စာဟာဘာလဲလို့ဘုရားကမေးလိုက်တော့မင်းတို့ပုံနာတွေဘယ်လိုအရေးချင်းနဲ့ပြည့်စုံလို့ပုံနာခေါ်တယ်လဲလို့ဘုရားကမေးလိုက်တော့သောဏဒါနပုံနာက5မျိုးပြောတယ်အမျိုးဆက်မြတ်ချင်းမျိုးသားမြတ်ဆိုတာဘယ်လိုမြတ်တယ်လဲဗဇက်ကဖွာတဲ့အမျိုးဖြစ်နှစ်အဲ့ဒီမျိုးဆက်မြတ်တဲ့ပုဂ္ဂိုလ်တွေဟာဘာဖြစ်ရမလဲဝေဒ3ပုံတက်ရဘာတက်ရမလဲအမျိုးဆက်မြတ်ချင်းပါသေးတယ်အလဲကောင်မှတစ်ခုကြံတယ်ရုပ်ချောရမယ်အမေဒါပါသေးတယ်အမျိုးဆက်ဤမြတ်ချင်းယုတ်ဥပရိယုတ်ဤချောမော့ခြင်းပြီးတော့ဝေဒ3ပုံတက်ခြင်းနောက်ပြီးတော့မှသီလရှိခြင်းနောက်ပြီးတော့ပညာရှိခြင်းဘယ်နှမျိုးလဲအဲ့ဒီအရေးချင်း5ပါးနဲ့ပြည့်စုံရင်ဗျမနာခေါ်နိုင်ပြီဘုရားသောဏဒါဒနဲ့ဘုရားတို့ဆွေးနွေးနေတဲ့ဆွေးနွေးပွဲဩဃတမြို့ဦးကဂေကရန်ဆိုတဲ့ရေကန်ကြီးဘေးမှာတရတော်ကြီးထဲမှာဆွေးနွေးနေကြဘုရားအုပ်စုကြီးကလည်းနောက်ကမနေဘူး900ကျော်ပါတယ်တမျိုးလုံးလောက်နီးနီးလူတွေလည်းထွက်နားထောင်နေကြတာ
မြတ်စွာဘုရားနောက်ကတော့သံဃာတော်ပန်း900ပါလာခေတ်လို့ပြောရင် debate ပေါ့နော်စကားနိုင်လူပွဲကြီးဖြစ်နေဘုရားရဲ့အင်အား900ပဲရှိတယ်ပုံနှံအင်အားကတစ်မျိုးလုံးမြတ်စွာဘုရားကဆက်မေးတယ်ပုံနှံရေသောတာတတရေငါတစ်ချက်လောက်မေးခြင်းတယ်ကွာမင်းသိခံပြီးဖြေစမ်းပါမေးပါဗျာမင်းပြောတဲ့အရေးချင်း5မျိုးအမျိုးဇတ်ဘာလဲမြတ်တယ်နှစ်ကရုပ်ချောတယ်3ကဘေဒင်3ပုံတတ်တယ်4ကသီလရှိတယ်5ကအဲ့ဒီထဲကတစ်ခုလောက်လျှော့4ခုတည်းနဲ့ဗြဟ္မဏမဖြစ်နိုင်ဘူးလားမေးရမြတ်စွာဘုရားဘာလျှော့ပြခြင်းလဲအမျိုးဆက်မြတ်မြတ်မမြတ်မြတ်ပါဇက်ကဖွားဖွားရေဘက်ကဖွားဖွားချက်ကဖွားဖွားဒူးကဖွားဖွားရှည်တော့ရှည်ပမိုးကပဲရုပ်ချောမယ်ဗေဒင်တက်မယ်ဘူးလားဘုရားမေးတယ်ပြိဿနားလေတယ်နော်ပုံနာကြီးကဖြစ်တာပေါ့ဗျာအမျိုးဆက်ကဘာအရေးကြီးလဲဘုရားပြိဿကြီးအရှင်းမပြေဘူးလားမြန်မာတွေတရုတ်တွေကလားတွေချင်းတွေကချင်တွေကရင်တွေမွန်တွေတဘာညာညာဘာမှစကားများမနေနဲ့နော်ဘာပဲအရေးကြီးလဲရုပ်ချောဖို့ဗေဒင်တတ်ဖို့ရပြီးတော့သီလကောင်းဖို့ရပြီးတော့ပညာတတ်ဖို့ဒီ4ခုဒါဆိုလို့ရှိရင်ဗျမဏဖြစ်ပြီပေါ့နောက်ကပါလာတဲ့ပုံနှံ900ကအုံငရထဩပြီးတော့အဲ့ဒီအဆိုးကိုကန့်ကွက်တယ်ပုံနှံကြီးနောက်ကပုံနှံ900ကဒီသဘောတူညီချက်ကိုမလုပ်ကြဘူးကန့်ကွက်တယ်သဘောမတူနိုင်ဘူးအမျိုးအစားမြတ်မှပုံနှံအမျိုးမျိုးရင်ပုံနှံမဟုတ်ဘူးဒါတို့ကန့်ကွက်တယ်ဟာဗျာနဲ့ပုံနှံကြီးစကားပြောတဲ့ပွဲမှာလဲကပ်ခွဲတဲ့လူတွေတပုံတစ်ခေါင်းကြီးပဲနော်နောက်ကအဲ့တော့မြတ်စွာဘုရားကဟဲ့ပုံနာသောဏတန္တမင်းနဲ့ငါနဲ့ပြောနေတဲ့ပွဲဟိုကောင်တွေဝင်ရှုံနေတဲ့ဝင်နှောက်နေတဲ့ကြားတွေကဟိုမီဒီယာတွေလိုပဲရှုညံ့နေတာပဲဝင်နှောက်နေတာအဲ့ဒီကောင်တွေထိန်းထားလိုက်ဘုရားပြောယူရပြောတော့ပုံနာကြီးကဟေးဟေးငင်းငင်းနေကြဒီဘိတ်ကငါနဲ့ကောရမဗုဒ္ဓနဲ့လောက်တာမင်းတို့မပေါ့ငြိမ်သွားကြတယ်သူတို့ဆရာစကားကြတော့လေနတ်ထောင်သားပဲနော်ဘုရားအဲ့တော့စူးညံနေတဲ့မီဒီယာကိုထိမ့်မဲ့လူမရှိဘူးနောက်ကက900သောအကောင်ကြီးငြိမ်သွားကြတယ်သရတနာကသဘောထားကြီးတယ်အကြောင်းကိုပြိဿနားလည်ပြီနော်ဘာအလိုမရှိဘူးလားအမျိုးဆက်ကိုစကားမပြောနဲ့လူမျိုးရေးစကားမပြောနဲ့ဘာနဲ့ဘာပဲအရေးကြီးတယ်ရုပ်ချောမယ်ဗေဒင်တတ်မယ်သီလရဲ့ပညာကာမိသောဏတန္တရေငါသဘောတူတယ်မင်းလည်းသဘောတူတယ်ဆက်ဆွေးနွေးကြအောင်ဆိုကွာဆွေးနွေးပါဗျာရှင်ဗျာမေးသမျှတပည့်တော်ဖြေပါမယ်ဘုရားမေးသူအဲ့ဖြေနေရအဲ့ဒီကြံနေတဲ့4ခုတည်းကလည်းတစ်ခုလောက်ငါလျှော့ကြဗျမဏဖြစ်ဖို့မြတ်စွာဘုရားဘာလျှော့ခြင်းလဲဟာရုပ်ချောဖို့မချောဖို့အရေးမကြီးဘူးအဲ့ဒါဖယ်လိုက်ရုပ်ချောချောမချောချောဘယင်လုံးချင်ရင်မချောလည်းဘယင်လုံးလို့ရတယ်ရုပ်ချောလည်းဘယင်လုံးလို့ရတယ်ယာရုအာနာပါဝါတဲ့ပတ်သက်လို့ဟလားအဆင့်ဆင့်မှာရုပ်ချောဖို့မချောဖို့မလို့ဘာပဲလို့လဲဗေဒင်တတ်မယ်သီလရှိမယ်ပညာရှိမယ်အဲ့ဒီရုပ်ချောလှပခြင်းဆိုတာကိုဖယ်လိုက်စမ်းပါကွာသုံးခုတည်းနဲ့ပြမနာလို့ရမရဘူးလားပုံနာကြီးမေးတော့ပုံနာကြီးကအာရတယ်ဖေဟာဩပုံနာကြီးသဘောထားကြီးတာနော်နောက်ကကောင်းလေးအော်ရပြန်ပြီးစူးတော့ပြက်ပြီးပုံနာမျိုးတော့ပြက်စီ
ဘောရမနဲ့တွေ့ကမှဒုလူမျိုးပြည့်စည်ပြီးလာဒီအစည်းဝေးမတက်နဲ့ပြန်ကြဆိုအုံနဲ့အော်ကြပြန်ရောနောက်ကကောင်းနေနော်နောက်ကကောင်းသေးကြီးအော်နေတာပဲအော်လိုက်ကြပြန်သောရတနာဘိကောက်တွေထိန်းထားဆိုတော့ထိန်းလိုက်တော့ငြိမ်သွားပြန်ယမနာတို့ရဲ့အရေးချင်း၅မျိုးကနေဘယ်နှမျိုးပြုတ်သွားဘယ်နှမျိုးချမ်းအေးလောကမှာအရေးမဟုတ်တာကိုအရေးလှုပ်ထားတာဒီကနေ့အများကြီးရှိရဲ့ဒီသုဒ္ဓနားထောင်ပြီးတော့ဖြုတ်စင်တာတွေဖြုတ်ပြဖို့ပါပဲနော်ဒါကတော့တဲ့ပြောတာအရေးမဟုတ်တာတွေအရေးလှုပ်ပြီးတော့ဥပရိပုံမှန်တွေဂရီဂရာချီးနေရင်ပို့ပဲနော်ဖြုတ်စင်တာဖြုတ်ပြကိုယ်ဒီမှာပုံနာကြီးဖြုတ်လိုက်တာဘယ်တခုပြုတ်သွားဇက်လည်းမလို့ဘူးရုပ်လည်းမလို့ဘူးဘာပဲချမ်းဘေးတင်တက်ရမယ်သီလရှိရမယ်ပညာရှိရသုံးခုပဲချမ်းဘယ်သူသဘောထားကြီးလို့ဒီလိုပြောလို့ရတာပုံနာရဲ့ခေါင်းဆောင်သောဏတန္တသဘောထားကြီးလို့ဒီဘိတ်ဟာအောင်မြင်တာနော်နောက်ကကောင်းတဲ့အောင်ဩနေတာကိုမျက်နှာသာပေးလိုက်ရင်ပွဲပြစ်သွားမယ်နော်အဲ့တော့မြတ်စွာဘုရားလည်းတက်လာသေးတယ်နောက်တစ်ချက်ဟေးသောဏတန္တဗျမနာတို့ရဲ့အရေးချင်းခုဘယ်နှပါလဲกว่า၃ပါးပါဘာရဲ့လဲဘေးရင်ရဲ့သီလရဲ့ပညာရဲ့ငါဆက်ဆွေးနွေးခြင်းသေးတယ်กว่าရှင်းနေတော်မူပါဗျာအဲ့ဒီ၃ပါးတွေကတပန်းလောက်လျှော့ရသော်ဗျာဘာလျှော့ပြခြင်းဘေးတဲ့၃ပုံဘာလို့ဖို့လဲကွာအဲ့ဒါလျှော့ပြလိုက်စမ်းပါဘေးတဲ့၃ပုံအကြောင်းပြောထားပြီဣရုပေဒကဗျမဘိရှင်တော်ရှိဝတို့ရဲ့ဂုံပုတ်များနော်ယေစုပေဒကရစ်ပူဇော်တဲ့ဤစနစ်များနော်တာမပေဒကဗါရဲလဲရစ်ပူဇော်တဲ့မန္တတရားတွေအဲ့ဒီသုံးခုတွေကတစ်ခုခုကိုလျှော့ပြစ်နှစ်ခုတည်းနဲ့ဗြဟ္မဏလုံးလို့မရဘူးလားမေးတယ်ရသော်ဗျာဘာလျှော့ရင်ဘုန်းကြီးတွေနော်ကြည်ကြဖို့များကောင်းလိုက်တာအဲ့ဒါဘာသဘောလဲအလုံးပြောပြီးပြီ broad minded နော်သဘောထားကြီးတဲ့ပုဂ္ဂိုလ်ဒီဘိတ်မှာသိကောင်းအကယ်၍သာသဘောထားသိမယ်ဆိုရင်ဒီနေရာထရိုက်ကြမှာပဲအဲ့ဒါပုံနာကြီးကမြတ်စွာဘုရားဒီသုံးခုတွေကတစ်ခုလျှော့ရင်ရသေးတယ်ဗျာသူကသူသိနေတယ်နော်သူသာဗြဟ္မင်းခေါင်းဆောင်ကြီးထုံးနေတာမဟုတ်မဟုတ်တဲ့အရေးချင်းနေနဲ့ဗြဟ္မင်းလုံးနေရတယ်ဆိုတာဘယ်သူသိလဲသူကသူသိဒါသူတော်ကောင်းပဲနော်ဒီအစဉ်လာကြီးကကပန်ဦးကစလာတာမဟုတ်လား tradition ခေါ်နော်ဟောကေသမုဒ္ဒိသုတ်မှာကာလာမဆိုတဲ့လူမျိုးတွေကေသမုဒ္ဒိရွာကြီးကိုဘုရားရောက်တော့မှာကာလာမဆိုတဲ့လူမျိုးတွေအစွဲအလန်းမကြီးသင့်တဲ့အချက်10ချက်ဆိုပြီးတော့အဲ့ဒီရွာမှာဘုရားဟောဘူးတယ်အဲ့ဒီအထဲမှာဒါပါမာအနုဿဝေနာကဏိဋ္ဌာမာပရံပရာယကဏိဋ္ဌာဒါဟောကမ္မဥကလာခဲ့တဲ့ဒလိထုံးစံအစဉ်အလာအယူဆတွေအကုန်လုံးမှန်တယ်လို့မင်းတို့မမှတ်နဲ့ကမ္မဥကအဲ့ဒီရှေးဟောင်းအယူဆတွေဟာဖယ်ပြစ်တဲ့နာတွေအများကြီးရှိတယ်လို့ဧသမုဒ္ဒိရွာမှာကာလမမင်းတို့ကိုဘုရားဟောဘူးတဲ့ခ
Ko Bonaji Bioniri, Biamanaro Yechingabaha, Gaba Uwara Bepola, no? Gaba Uwara Biola. Amiosa, Yibu was Rami Bione, Lumio is a Gadi Mion, not a Kuga Barele. Yo Chorari, Machorari, lay my you the Lucian Malone, no? Leave me out of your choma. Era Muri Shamalone, no? Not the Kuba Bear Dele. A group Yolavi, by Bayal Bavi. Bid in Thombo. Biama Bashino Shiwaru a jow, Didi Medidi. Era they were these or 10th or Pona, Tayao Shi, and they were alone to alone. Lola Bula. Lu Dain Tapu, Lumala. Blue. They are long of Biama Bashino Shiwago, Yipuzo, Du Kobira, Dinkale, Noka Layo Bemola. Lu Dain Dasia, Mulu. Do the Ludain Dam, Lota. That's why we are damn Biora, bidding them on me pay some agua. Musa le pelai, you chora go le pelai, bidding them on le pelai. Bidding them on pelai the Baneva chan, eh? A bio Davijan. Character in wisdom, not Davijan. Any Nakuwe ta Biamana Lolo Mayabula Yare Benamio Bio Tomio Biobi Naga Bonari Pianyelam Domura Biababi Gorama Amupia Boko Jibe Lumura Go Chenego Piasibian de Bogoji. Why or Jare? Yaza Biara he thought than a Milu de Tinta. Lang out of Jingoja Biano. Yasa Biaga said it. The La Benya Dinakudega. The Kugu Pebiro, the Kudene, Biamana Lolo Yadala. Brother Nalere, no? Baneba Nakubecha. The Lana Benya Nakubechane. Era Dilago Pelai, Pina de Curene. Pinago Pelai, Dila de Curene. Kelobioye, Caraitago Pelai, education de Curene. Education of Pelai, Caraita de Curene. Lubama, Lulolo Pipamala. Lulolo Pipamala. Pina Veda de Chimpiede. Lulagama Dibogo, Luya Webama. A cheme goni, the Babiyama Madabu Luayi, Duragon Luayi or Badon. Yasa Biaga, Era Mira. Bonayiga, Yasa Biayi, the Dinakuro, Belunina Manonangu. Bazaga Puare Bamule, Biamana Mule, Dinakushia. Bane Bale. Dilane Bina, Yebaba Puare Bamule Kandia, Memure Leve Bashia, a chene Goyame Binaleda, Cheka Puare Bamule. The Diri, Dai Mini at the Diri, Masidi Garden at the Diri, Duroga Balula. A check Goyame Binadam, a chene Binalema at the Dimlo. Saying that Logama Leather Mago Balole. A chain gambo in a double loaded, no? A matter of Jedi Chebi Biambele, a chain gambo. Elo Bioma, Nale me Tenlo, Date Biorava, the Gero, the Lauti Biobo Mulowa. A chain be like Jara, Binyagale, me like Jara, Eri Davina, Eri Lubio, Beroma Majiwa. No? Then be a Nidaraha, Bane Bale, Karenda in wisdom, no? These two are essence in life. A Tilane Binya Dinegudi, Luda, Dine E, Boa de Huloma, a mere song Osabe.
Korean people, Islam people, Hindu people, Jew people, Jain people, Buddhist people, Christian people, no? Buddha Badari lebe, Bane Bashima. Korean lebe, Islam lebe, Jew Jain lebe, no? But all the Balauni lebe, Dila Binya, Shiame, no? Badauni, Bari, Hala, Lisuri, Rawani lebe, Bashiamle. Dila ne Binya Shiame, so Didambi, Dilogum of you. Dilobola, Baloni, Loni, Dina Chebe. Bane Bale, Dila ne Binya. Era Miasa via Meleka. Dila Binya na Medan, Yeridan, Ega Mekayadi. Lagama Lubuwa de Kulu, Miason, Osalo, Luri Piojade. Ida Edi Lubuwa de Kulu, Miason Osa Sura. Dila Binyana, Dila Nebinya, Ina Piano, Adi Wesana, Amiba Bedilo. Madaluna Dosia Miasabia, Goramia, the Awasa, Karuna, Shishu, Hombiara, Mugeba Bedadi. Dinyama Miasabiaga, Upamali, the Kutimbia, Bozangli, Upamali. Upamaliga story lead the Kubobia, Nanka and the special Matala Yahando Daba Doya John Saudi Agent Doji Dega Do Oji Dega Languji Dema They are Chambira, they are Atonida, Nebang Chause Shibi. Nibbon? Though they she said necessarily, Dore Dredalido, Nibbon she said, Nibbon Chause, Naya bound of Babile, they she said. Any Daya Yoni, Matiju, Bayenga, Torema Nini Rachana, Yahanda, Pimawe, Abadaya. Luya Daya Nile Dorega Langu John the Redon de Matejigo, Pumalo, Growe in the Bayani thought. Any Jamba one I yelled a Johnson Mateji Buzu de Yahang Egali Deva. Ah, Bayani Twalare, the Gapa Bede. Shabiaro Yasayago, Pujan Loba, Pia, Pulo, Langu, the Gale Pombelet. Bayina Mega, Teta Maharaza. Ale Pujar in Ni New Day at Anjar. Badanja. The Bama Mashibu, Soroji the Bade, the Atom. Nagara Yahanda Yiso Bida Pumulu Lavare. Bane Bido Nini Dabe. Wedana Dauma, Dimakan Nambu. Bayanga. Doga Wedana Nixon is a Lina Tani. Bio Bana Ali Samila. Lega donne dure dilomola. Lega donlo huma nara pola. Lego wayoda koremola. Nara wirena mola. Naku kwe au shuja naganga yogi. Lina shune yen bujiro brida dayamate. Lego shu nara shu naku. Soji Bata, Lenata. Era ni Atantella. You will. Tu shoot needed to have. Lego Shudala, Nare, Wirena Shudala, Darabadi.
ဘယင်ကစိတ်ပြည့်တယ်ယဟနာကြီးကလည်းညီးလိုက်တာပါဝေဒနာတောင်သိမခံနိုင်ဘူးတော်ပြီဒီလိုဘုန်းကြီးမျိုးမဖူးတော့ဘူးဆိုကြောပွဲကြိုင်ပြီးပြန်ထွက်သွားတယ်ဘယင်ကလည်းသရတရားလည်းခေါင်းပါရထားနော်ညီးတန်ကြတာနဲ့ထွက်သွားတယ်အဲ့ဒါဥစဉ်လေးကမေတ္တာဖူးပြီးပါလားအကြောရဆိုတော့ကြီးမဖူးတော့ဘာဖြစ်လို့ညီးနေတယ်ကရင်ဘာမှညီးနေတယ်တပည့်တော်ကတော့အထင်ကြီးလို့လာခဲ့တာညီးတန်ကြမဖူးတော့အေးဘာဖြစ်ဘယင်လာတော့ကလေးကိုရှင်ဖျားသီးခံဖို့ကောင်းတယ်အမေဘယင်လာသီးခံမယ်ဘာသီးခံမှလဲကွာအရှင်ဘုရားညီးတန်ကြလို့ဘယင်ကမလူတော့ဘူးဗျကြောပွဲပါသပြန်ဆွဲသွားပြီအေးအဲ့လိုလားအဲ့ဒီဘယင်ကသွားမိအောင်လိုက်အဲ့ဒီဘယင်ကိုသွားပြောခဏဆောက်တဏှာကြီးလောက်ဆောက်ပြီးရင်လာဖို့အာမခံရေးတယ်နော်အဲ့ဒီလို self confident နော်ကိုယုံကြည်စိတ်ချမှုအပြည့်အဝရှိတဲ့ပုဂ္ဂိုလ်ကြီးနော်မကောင်းဘူးလားဘာရှိလို့လဲကိုယုံကြည်တာဘာရှိနေလို့လဲခုနနှစ်ခုပဲ character and wisdom အဲ့ဒီနှစ်ခုမရှိရင်တော့ဘာမှသိစိတ်မချရဘူးလေနေ့စဉ်သတင်းတွေနားထောင်အဲ့ဒီနှစ်ခုကြောင့်ကိုဒုက္ခဖြစ်ကုန်ကြတာမဟုတ်လား character ကလည်းပြက်တယ်အသိဉာဏ်ပညာကလည်းမရှိဘူးအကုန်လုံးသွားချဟုတ်လားအဲ့ဒါဘုရင်ကြီးကယုံကြည်တယ်မေဘုရင်ကသွားခဏစောင့်လိုက်လို့ပြောပြီးရင်ငါပြောမယ်လာဖို့ဆိုတော့ဦးစင်းလေးကလိုက်သွားတယ်ဦးစင်းလေးကတော့ကြောပွဲကြီးတာပါပဲတခြားသိကြီးတာမဟုတ်ပါဘူးဘယ်ရဲ့ကြောပွဲဆိုတော့တော်တော်ကြီးကျယ်မယ်လေတူးတဲ့လိုက်သွားမင်းတရားခဏစောင့်ဆိုသစ်ပင်ရိပ်စောင့်ဆိုတော့ကြီးအချက်ပေးတဲ့အချိန်သွားဖို့တကားပိတ်ထားဆိုတော့ကြီးဘာလုပ်လဲအဲ့ဒါဝါယောဓာတ်ကိုရှုသလားဝေဒနာကိုရှုသလားမေးစရာရှိတယ်တခုမှမရှုဘာလုပ်လဲလို့ဆိုတော့သူယဟန်ခံတဲ့သိင်ကိုသူပြန်ကြည့်ဘယ်နှစ်ပဲရဲ့ပဲချင်းပဲကာလဘယ်နှစ်ခုနှစ်တုန်းကဒီသိင်မှငါယဟန်ခံအဲ့ဒီယဟန်ခံသိင်ထွက်ချိန်ကစပြီးတော့နှစ်ပေါင်း60ငါနေနေတာဒီလှိုင်ငူထဲမှာဟုတ်လားအဲ့ဒါနှစ်ပေါင်း60လုံးငါစောင့်ရှောက်ထိမ့်သိမ့်ခဲ့တဲ့သီလဘယ်လောက်စောင့်ရှောက်ခဲ့တာခင်ဗျားတို့လို7နာရီလောက်မှသီလခံ9နာရီလောက်ဖြုတ်တဲ့သီလမျိုးမဟုတ်ဘူးခင်ဗျားတို့ဥပုသ်ဆောင်တာက7နာရီလောက်ကြာမှသီလခံတယ်ညနေ9နာရီလောက်ကြာတော့ဘဲကစားတော့သီလဖြုတ်လိုက်တယ်သီလလေးကခဏလေးပဲခန္ဓာကိုယ်မှာရှိတယ်ဆိုတော့ကြီးစောင့်လာတဲ့သီလနှစ်ပေါင်းဘယ်လောက်60နော်အဲ့ဒါဆင်ញင်တာဘယ်သီလပြည့်တယ်လဲဘယ်သိက္ခာပုဒ်ကျိုးတယ်လဲဘယ်သီလပြည့်တယ်လဲဘယ်သိက္ခာပုဒ်ကျိုးတယ်လဲဆင်ញင်တာနှစ်ပေါင်းဘယ်လောက်စံကိုပြန်ဆင်ញင်ရတာ60စံသောသီလကိုပြန်ဆင်ញင်ဘယ်သီလဘယ်သိက္ခာပုဒ်မှမကျိုးမပြည့်မချမပေါက်တန်ရှင်းဖြူစင်တဲ့သီလကိုသူအဲ့ဒီမှာတွေ့တယ်အားရစရာမကောင်းဘူးလား character is a power နော်ကိုကျင့်တရားကောင်းရင်တကိုးကြီးတယ်မှတ်တာကိုကျင့်တရားသာညံ့ရင်တော့တကိုးတွေဖြည်းဖြည်းပိန်သွားလိုက်လုံးဝပျောက်သွားနိုင်တော့အောင်ကိုဖြစ်တယ်သီလပြည့်ဥပသံပတသီမမလကတော်ယဟန်ခံတဲ့သိမ့်ထွက်ချိန်ကစ၍သတ္တေဝသဏီနှစ်ပေါင်း60တို့တိုင်တိုင်နှစ်ပေါင်းဘယ်လောက်လဲအတ္တနာရခိတမိမိစောင့်ရှောက်ထိမ့်သိမ့်၍လာခဲ့ရတဲ့သီလကပစ္စဝေခန္တောဆင်ခြင်းတဲ့အခါမှာပရိသုတ်တံသန့်ရှင်းစင်ကြယ်သောဧကန္တနေမလန်တကယ်စင်စစ်အငြိကြီးကင်းတဲ့သီလကပစ္စဝေခန္တောဆင်ခြင်းမိတဲ့အခါမှာ
Anh chị kiến bị đó bị kiến nè tăng sinh nè đi ra có sinh nhiên mi lô ba phiền lệ so yên bari tàu đa đi ra tăng sinh sinh nhiên nè đi ra có nít ta ya mi biểu về balawa piti ba mau zang balawa ác công đồ along a chi đó piti sẽ để xuyên là như là nè sang chế bài gì nó ba mau zang wám nhau đẻ sẽ để xuyên lan để cho bị đó wám nhau mù phiết đẻ bari ta chi ba sinh nhiên lúc phiết hả era ve character is a power. Character is a power means a capital. Say it, Nangan Sura, Kuchin Tiago, Yeni Loa. Say it, say that, Bawa, Yeni Vale, Kuchin Tiago. No? Era Madiji lebe, Wirina Niselo, Yini, Rabayanga, Dresepelo, Piantreva, Wirina Lemishu, the Shakamatan lebe, Shudelo, Divama Babu, Balo, Vila Singing. When a nest sound at the lad. Eh, they had the man sound at the lambo, Nick Chelsea. Sounded at the lago singing, Gileda. Kaika mado barele dukha no sedadika mado babile dukha kuma sinye bime sik sinye thi la ane song short twet edi lauk kaung ne thila ne siat de shwin pi do thi yin abe le ba long wa ma twa bu nat pi thi ja de mo la 30 ပုံထဲမှာနော် short တွက်ရင်အဲ့ဒါလိုရဒါပေမဲ့မထေရကြီးက short တွက်တာမဟုတ်ဘူးပရိသတသီလသံရှင်းစေကြတဲ့သီလကိုနိသယမိယရဲ့ဘလဝပိတိပါမောဇံလွန်တရားအားကောင်းပြီးတော့တက်ကြွရွှင်လန်းပြီးတော့ဝမ်းမတ္တသာဖြစ်နေတဲ့ပိတိပါမောဇသည်ဥပ္ပေစီကောင်းစွာမသွေဖြစ်ပေါ်၍လာခဲ့ပါပေသတည်းစိတ်တွေရွှင်ပြီးတော့ပိဋိပါမောဇ္ဇတွေဖြစ်လာဝေဒနာပြောင်းပြန်လာမသွားဘူးလားလေထိုးတာကဒုက္ခဝေဒနာနော်သီလစေခြင်းလိုက်တော့ဘာဝေဒနာလဲဒုက္ခဝေဒနာဒုက္ခဝေဒနာကိုဒုက္ခဝေဒနာကလွှမ်းမိုးသွားတယ်အဲ့ဒီတော့မှစိတ်ကမှတ်တာဒုက္ခဒေါမနတဝေဒနာတို့သည်သမာဓိကိုအနှောက်အယှက်အကြီးကျယ်ပေးတယ်မှတ်တာဒုက္ခနဲ့ဒေါမနတဝေဒနာတို့သည်သမာဓိကိုဘာဖြစ်လဲအားပေးအဲ့ဒါကြောင့်အဲ့ဒီအခြေသမာဓိပြန်ယူပြီးတော့မူလကမ္မဌာနမနတိကရွန်တော်တဲ့မူလကအာထုတ်နေတဲ့ကမ္မထာနော်အဲ့ဒါကိုပြန်၍နှလုံးသွင်းခဲ့တာသာလပညာဤသာပညာတရား6ပါးတို့နှင့်၎င်းသရုပရိသံပိဒာဟိသာပရိသံမိရာပြညာ4ပါးတို့နှင့်၎င်းသဟအတူတကွအရဟတံအသဝကင်းတဲ့ယဟန္တာသူမြတ်အဖြစ်သောတမ္ပါပုဏီကောင်းစွာမသွေဆက်ရောက်တော်မူခဲ့ပါပေသတည်းနေ60ဆောင်းလျှောက်တဲ့သီလကိုဆင်ခြင်ပိဋိပတ်တ္တိယပိဋိပတ်တ္တိယတော့သမာဓိပြန်ထူထောင်မူလအာထုတ်10ကမ္မထံတဲ့ပေါ်လာတဲ့ဒုက္ခဝေဒနာမဟုတ်ဘူးမူလအာထုတ်10ကမ္မထံကိုနှလုံးသွင်းတာအဲ့ဒီမှာယဟန္တာဖြစ်သွားတယ်အာမခံရဲတဲ့ဟေးမင်းတရားခဏဆောင်ဒီလိုမဟုတ်လားတဏှာကြီးလောက်ဖြစ်ကောင်းဖြစ်မှာပေါ့အဲ့တော့အလုံးပဲဒီနှစ်ခုရှိရင်ဘာနဲ့ပါရှိရင်လဲသီလနဲ့ပညာကိုခြင်းလည်းကောင်းမယ်ပညာလည်းတတ်ကြမယ်ဆိုရင်တော့ self confidence မိမိတို့ကိုယ်ကိုမိမိယုံကြည်စိတ်ချရပြီအဲဒါကြောင့်မြန်မာနိုင်ငံသူနိုင်ငံသားနော်အားလုံးသောတိုင်းသားကြီးကိုမောင်နှမလူမျိုးပေါင်း130 40လောက်ရှိတဲ့လူမျိုးတွေအားလုံးတခြားဘာမှရှိမရှိဘာနဲ့မှရှိရင်လုံလောက်လား
character and wisdom နိုင်ငံတော်ကိုအဲ့ဒီနှစ်ခုနဲ့ပြန်လီထူထောင်ရမှာဒါ politics ဖြစ်သွားတယ်။ဥမာကတော့စတော်ကြီးနိဗ္ဗာန်အတွက်လုပ်နေတာ။ယန္နာလည်းဖြစ်လည်းပြီးရောမောင်ပစင်းသွားဘယင်သွားပြောလိုက်ဖူးနိုင်ပြီတကားဖွင့်ပေးစတော်ကြီးကဂရင်ဘောကနေခြေတော့ကိုခုဘုန်းကြီးထိုင်တယ်လို့အောက်တွဲလောင်းလေးချထိုင်တဲ့ဘင်းကြီးလာတာကြည့်မျက်နှာဘယ်လိုဖြစ်လဲရှုံရှုံတွတ်တွတ်ညိုညိုမှောက်မှောက်ဒီလိုလားတိမ်တက်ကထွက်လာတဲ့လာလို့ပေါ့ဗျာနော်ဝင်ကြီးနေပါဘူးမျက်နှာတော်ကြည့်ပြီးတော့ဘယင်သိသွားတယ်ဟာရဟန္တာဖြစ်ပြီအဲ့ဒါလိုလဲသိလဲရောဘယင်ကြီးကရှင်ဘုရားတို့ဘာတရားဆင်ခြင်လို့ယဟန္တာဖြစ်တယ်လဲမေးသေးတယ်တကယ်ရတဲ့ပုဂ္ဂိုလ်ကဘယ်တော့မှမပြောဘူးဒါလေးလည်းမှတ်ထားနှံ့ခန့်ရေးတကယ်ရတဲ့ပုဂ္ဂိုလ်ကမပြောဘူးဘာရတယ်လျှောက်ပြောတာအဲ့ဒီပုဂ္ဂိုလ်ဟုတ်ကိုမဟုတ်ဘူးမရလို့ပြောတာရတဲ့လူကမပြောဘူးခင်ဗျားတို့အိမ်ဆောင်မလို့ခြံထဲမှာတွင်းကြီးတူးတယ်ရွှေအိုးကြီးရတယ်ခေါင်းပေါက်ရဲပြီးတော့တရွာလုံးလျှောက်ပြောသလားငါခြံထဲမြေကြီးတိုင်းဆိုင်မလို့တူးတာရွှေအိုးကြီးဟေ့တမျိုးလုံးတရွာလုံးអော်သေးလားဖွက်ထားလူမသိစီနဲ့သခိုးတပြတိုက်သွားမယ်လေတရားတို့တရားမြတ်ရတဲ့ပုဂ္ဂိုလ်ကလည်းရွှေအိုးလိုပဲသူ့ဝတ်တယ်မပြောဘူးလျှောက်ပြောပြီဆိုရင်မဟုတ်ဘူးသာမှတ်တာဘာတရားအထုတ်လို့ကိုတော့ဒီလိုကိစ္စပြီးတယ်လေလို့ဆိုတော့ဆရာကြီးကတလုံးနဲ့ပြောတယ်တို့မြတ်သီလစင်ញင်တာပါပဲကွာပြီးရောမကောင်းဘူးလားဘယင်ကလည်းပညာရှိတော့နားလေတယ်သီလစင်ញင်လို့သူပီတိဖြစ်တာနေမယ်အဲ့ဒီပီတိကိုအခြေခံပြီးတော့သမာဓိထူထောင်ပြီးတော့သူတက်သွားတာဟာအဲ့ဒီသီလသာပြည့်နေခဲ့ရင်ဝိပဿနာဉာဏ်ဒီလာအောင်မလားဝိပဿနာဉာဏ်10ပါးလုံးကိုပညာခေါ်နော်ဉာဏ်10ပါးလုံးကိုဘာခေါ်ပဲသီလသာပြည့်နေရင်အဲ့ဒီပညာရအောင်မလားသီလပရိဒေါတာပညာဘယ်လဲနဲ့ညာလဲပို့လိုက်သလိုပဲနှစ်ဘက်စလုံးပြောင်းသွားတယ်သီလပရိဒေါတာပညာကိုသီလနဲ့ဆေးကြောတယ်ဟုတ်လားဝိပဿနာပညာရောလောကုတ္တရာပညာရောအဲ့ဒီဉာဏ်18ပါးကိုဘာနဲ့ဆေးလိုက်တာသီလနဲ့ဆေးကြောပလိုက်ဘယ်အဲ့လောက်ထိသူကလည်းနားလေသွားတော့သီလကပဓာနပဲဒီသီလသာမရှိရင်ဒီဘုန်းကြီးညာနာမဖြစ်ဘူးဆိုပြီးဘုရားဘွယ်ကြီးချပြီးတော့စတော်ကြီးရဲ့ရှေ့မှာအပတ္တယရှိခိုးဘုရားဘာသာသူတော်စင်ရဲ့ရှိခိုးခြင်းရဲ့အရေးချင်းရှိခိုးခြင်းရဲ့နေရာမှာအင်္ဂါဒုနှစ်ဘက်ထိမယ်တရောင်နှစ်ဘက်ထိမယ်နှစ်ဖူးထိမယ်ဘယ်နှခုလဲ၅ပါးသောထိခြင်းနော်ဘယင်ရှိခိုးတာ၅ပါးမကောက်ခါတဲ့ဝင်းရမှောက်မိကြောင်သွားသလိုပဲတဲ့သွားပြီးရှိခိုးတာတိဘက်တွေရှိခိုးတာကြည့်လေတွေ့ဘူးတယ်မဟုတ်လားလေးပဲပြစ်ပြီးတော့ဝင်းရမှောက်ပြီးတော့ဖြည်းဖြည်းသွားပြီးတော့ရှိခိုးတာထိခြင်း၅ပါးပဲကမလဲဘယ်နှပါလဲမသိဘူးအကုန်လုံးထိသွားတာဆရာကြီးရဲ့ခြေရင်းရောက်တော့မှခြေထောက်နှစ်ဘက်ကိုဆုပ်တယ်ဘယ်ခြေမျက်စိညာခြေမျက်စိကိုအပတ္တယဆုပ်ပြီးတော့မှအဲ့ဒီမှာရှိခိုးတာပါဒခောပကေတုခြေမျက်စိနှစ်ဘက်တော်နဟတေဟိတံလံဗန္ဒိတဝါလက်နှစ်ဘက်နဲ့ခငယ်မြဲမြဲချီနှောင်တောက်ဆိုင်ဆုပ်ကန်ဣရတံဩခေါင်းယရဏမြတ်အင်္ဂါဖြင့်ဝဒ္ဓမီယိုသိမြတ်နိုးမညို့ကျိုးကဘုရားတပည့်ရှိခိုးပါဤဘုရားရှင်မြတ်တို့နှစ်ပေါင်း60တိုင်နဲ့စောင့်ရှောက်ရတဲ့သီလကိုတပည့်တော်ရှိခိုးပါတယ်နန်းလေတဲ့လူနော်ယန္တာပုဂ္ဂိုလ်ကြီးမို့လို့ရှိခိုးတယ်ဆိုပေမဲ့အဲ့ဒီယန္တာရဲ့သီလကြောင့်သမာဓိ
သမာဓိကြောင့်ပညာနိဗ္ဗာန်ဝင်သွားတာမို့လားသီလတစ်ခုကိုဆွဲထုတ်လိုက်ရင်ဘာမှမရတော့အဲ့ဒါကြောင့်အလုသောသူတော်ကောင်းတွေနော်သောဏတန္တနဲ့ပုံနာနဲ့မြတ်စွာဘုရားတို့ဆွေးနွေးကမ်းကဘဝရဲ့အနှစ်သာရကိုဘာလို့ပြောသီလပညာရာမေတ္တတိတံယတိတံဧကမေအမြတ်ဆုံးဥစ္စာပညာနာသီလနဲ့ပညာဤ၌ကောင်းသတည်းဘဝတစ်ခုလုံးအမြတ်ဆုံးဥစ္စာဤမှာပြီးပါပြီကဲအလုံးပြဝေပြီးတော့ခန္ဓာပြီးကြရအောင်ဣဒံမေပုညံဘောရိညာဏတပိစိယဟောတုအရှင်ဘုရားဘုရားတပည့်တော်တို့ဤဓမ္မဒါနဓမ္မပူဇာဓမ္မသဝနာဓမ္မဒေသနာဤကောင်းမှုသည်ဘောရိညာဤအထောက်အပံ့ဖြစ်ပါစေတည်းဤကောင်းမှုကုသိုလ်ဖို့ကိုဘဝများစွာသန္တရာမယနေ့ကြအောင်ဆွေမျိုးမိဘတော်စัจ jạ ကုန်သောဆွေဟောင်းမျိုးဟောင်းမိဟောင်းဖဟောင်းဘိုးဟောင်းဘွားဟောင်းဆရာသမားပေါင်းတို့အားရကြပါစေအမြဝေဤကြာသမျှကုသိုလ်ဝေစုအယယူ၍အမြယူ၍ဝမ်းသာကြသည်ချမ်းသာကြသည်ဖြစ်ပါစေသောကုသိုလ်အမြယူရမူကြပါကုန်လော